လာပါရှင်မင်္ဂလာပါရခိုင်ပြည်နယ်စုံစမ်းရေးကော်မရှင်ကကုလစီရင်ခံစာနဲ့ပတ်သက်တဲ့အချက်တွေကိုစုံစမ်းပြီးအများပြည်သူကိုချပြသွားမယ်လို့ပြောပါတယ်ကချင်မျိုးသားတွဲဆုံပွဲက27ရာစုပင်လုံညီလာခံအတွက်လိုအပ်တဲ့ကိုယ်စားလှယ်တွေကိုတားမြစ်ခံရတဲ့ကြားကရွေးချယ်ခဲ့ပါတယ်ရခိုင်ရိုးရာဆက်လက်လုပ်ငန်းကအနာဂတ်မှာအလားအလာကောင်းပါဦးမလားရခိုင်ပြည်နယ်စုံစမ်းစစ်ဆေးရေးကော်မရှင်ရဲ့တွေ့ရှိချက်တွေကိုအစိုးရကအကြံပြုတော်မှာဖြစ်သလိုပြည်သူလူထုကိုလည်းရှင်းလင်းတင်ပြတော်မှာလို့ပြောပါရယ်ဒုတိယသမ္မတဦးမြင့်စွေဦးဆောင်တဲ့အကွက်ဟာဖေဖော်ဝါရီ14ရက်နေ့မှာရခိုင်ပြည်နယ်စစ်တွေမြို့ကိုရောက်ရှိလာပြီးတော့သားတရအချိန်မြောက်ရခိုင်ခရီးစဉ်စားတင်ခဲ့ပါရယ်ကုလသမဂ္ဂစီရင်ခံစာမှာပါတဲ့အချက်လက်တွေကိုစုံစမ်းစစ်ဆေးပြီးအစိုးရနဲ့ပြည်သူတွေကိုချပြမှာဖြစ်တယ်လို့ကော်မရှင်ကပြောလိုက်ပါရယ်ကချင်ပြည်နယ်မြစ်ကြီးနားမှာကျင်းပခဲ့တဲ့ကချင်မျိုးရည်ညီလာခံကိုပိတ်ပင်ကြားမြစ်ခဲ့ပေမဲ့အာဏာပိုင်တွေခုမြူတဲ့အမည်နဲ့ဆက်လက်ကျင်းပခဲ့ပြီး27ရာစုပင်လုံညီလာခံအတွက်လုပ်ငန်းတွေလှုပ်ဆောင်မဲ့ကိုယ်စားလှယ်တွေရွေးချယ်နိုင်ခဲ့ပါတယ်။ကချင်မျိုးရည်အတိုင်းအခံအဖွဲ့ WMR ကဦးဆောင်ပြီးမြစ်ကြီးနားမကြွေခမ်းမမှာကချင်မျိုးရည်ညီလာခံအမည်နဲ့ကျင်းပတာကိုအစိုးရကပိတ်ပင်ခဲ့တာပါ။ရန်နဆောင်ရဲစဖုံကကြားဝငါကြားငယ်ကနေနိုင်ငံတော်ဤအကြံပေးဥဆောင်တဲ့လူတွေကိုမုတ်ချယုံပြီးစီလုံးတဲ့အတွက်အခုလိုခွင့်ပြုရတာဖြစ်တယ်လို့မြင်တယ်အခုလိုပွဲမျိုးတွေဆိုတာနိုင်ငံတော်ရဲ့အတိုင်ပင်ခံဒေါအောင်ဆန်းစုကြည်ဥဆောင်နေတဲ့27ပင်လုံနဲ့ဆက်ဆက်နေတယ်အဲ့ဒါကြောင့်ကချင်ပြည်နယ်အစိုးရကိုယ်တိုင်ဥဆောင်ပြီးထောက်ခံရမှာဖြစ်တယ်ထုံချင်းလာပြီးရိုင်းငါငုံနာမှုမတားရင်ကျင်းလွတ်ရဲအဖွဲ့ KIO ငင်းချမ်းရေးကိုယ်စားလှယ်အဖွဲ့တွေအပြင်ကချင်ပြည်နယ်အနက်ရှမ်းမြောက်ရန်ကုန်မန္တလေးစတဲ့နေရာတွေကကချင်ကိုယ်စားလှယ်900ခန့်တက်ရောက်ခဲ့ပါတယ်27ရာစုပင်လုံညီလာခံမှာဆွေးနွေးမဲ့အကြောင်းအရာတွေနဲ့ပတ်သက်လို့လူထုအတန်ကိုလည်းကြားနာတာလည်းဖြစ်ပါတယ်။မြန်မွန်းဖက်ဖဘုတ်စနစ်ထက်ကြလောင်ဆောင်ရတာမြန်မာပြည်ကိုဘလို့စနစ်နဲ့ရှေ့ဆက်သွားမလဲဆိုတာအခု27ပင်လုံမှာဆွေးနွေးကြမှာပါ။အခုတစ်ခေါက်မှာနိုင်ငံရေးစီရေးတယံဇာတာစသဖြင့်ခေါင်းစဉ်အလိုက်ဆွေးနွေးတဲ့အခါနိုင်ငံရေးကဏ္ဍမှာကျွန်တော်တို့ကချင်တွေလိုချင်တဲ့စနစ်ကိုပြောရမယ်။ဖက်ဒရယ်ဆိုဘယ်လိုဖက်ဒရယ်လဲပေါ့အဲ့တော့စကလုံးအတုံးတုံးတွေအပြုအတုံးပြုမှုတွေဆွေးနွေးရတော့မယ်အတန်လေးပြင်ပြနိုင်မှုအခုကချင်ညီလာခံမှာဆွေးနွေးနိုင်ရမယ်ကဏ္ဍအသီးသီးကအเจ้าရတွေကိုကျွန်တော်တို့လိုချင်တဲ့ပုံစံပြင်ပြနိုင်မှုလူလူသဘောထားကိုကြားရမယ်ခေါင်းဆောင်တစ်ယောက်နှစ်ယောက်အမြင်နဲ့လည်းမရဘူးပြည်သူအများစုအတန်ကိုနားထောင်ပြီးတင်းတင်းလျောက်ပတ်တာကိုယူရမှာဖြစ်တဲ့အတွက်ဆွေးနွေးပွဲကအရေးကြီးတယ်ရှမ်းလူငယ်ကွန်ရက်တိုင်းဟုတ်နှံဝောက်မြို့နယ်အသီးသီးကရှမ်းလူငယ်တွေကိုဦးဆောင်ပြီးမိုင်းရှုမြို့နယ်ထဲကလွယ်ဆောင်ထောက်တောင်ကိုဖေဖော်ဝါရီ15ရက်နေ့ကတက်ရောက်ပြီးအမျိုးသားအလံကိုစိုက်ထုတ်ခဲ့ကြပါတယ်။နှစ်90ပြည့်ရှမ်းပြည်အမျိုးသားနေ့အထိမ်းအမှတ်အဖြစ်တက်ရောက်ခဲ့တာပါ။ဒီတစ်ကြိမ်တောင်သက်တာ8ကြိမ်မြောက်ဖြစ်ပြီးတောင်သက်တူ800နီးပါးရှိပါတယ်။ဖေဖော်ဝါရီ15ရက်မိုးလက်ချိန်မှာတော့တောင်ထိပ်ကိုရောက်ရှိကြပြီးအမျိုးသားအလံကိုစိုက်ထုတ်ခဲ့ကြပါတယ်။အဲ့ဒီနောက်ဖေဖော်ဝါရီ9ရက်ရှမ်းပြည်အမျိုးသားနေ့အကြောင်းကိုဟောပြောခဲ့ကြပါတယ်။လွယ်ဆောင်ထောက်တောင်ရဲ့သဘောဝပတ်ဝန်းကျင်ကိုလေ့လာပြီးနောက်ထမင်းလက်ဆောင်စားပြီးတောင်ပေါ်ကနေပြင်ဆင်လာခဲ့ကြပါတယ်။ရှမ်းလူငယ်ကွန်ရက် TYN ဟာရှမ်းလူငယ်တွေကိုဦးဆောင်ပြီး2014ခုနှစ်ကတည်းကစပြီးတောင်သက်လာတာဖြစ်ပါတယ်ရှင်။မွန်ပြည်နယ်ပြားတောင်ဒေသတနစ်ဘီးလက်မြေတန်ချိန်9000ထုံနိုင်တဲ့မော်လမြိုင်ဘီးလက်မြေစိတ်ယုံမှာကြောင်မီတီစွန့်ရင်နဲ့စိတ်ယုံလက်ပတ်တော်ကိုဒီသာခံတွေကကန့်ကွက်ကြပါတယ်။ကျမရင်းနဲ့တဘာဝပတ်ဝန်းကျင်ကိုပြည့်စည်စေရကြောင်း MCA ရဲ့ဘီးလက်မြေစက်ရုံချောင်းမီတွေအတုံးပြုံးမှုအလုံးမရှိဘူးလို့ဖေဖော်ဝါရီ18ရက်နေ့မွန်ပြည်နယ်ကြိုင်မြို့မြို့နယ်ကော့ပနော့ကြီးရွာကလေခွင်းပြင်မှာစက်ရုံပတ်ဝန်းကျင်အနည်းအားပြတ်တော့ဒီလခံတွေဆန္ဒထုတ်ဖော်ခဲ့ကြပါတယ်။ဘယ်ကဘာကလင်းကြုံတဲ့ကောဒီ MCA စက်ရုံတော့ကောနူချာတွန်တိကောဒက်လုပ်လိုင်းကောတီဒါဟောင်းတော့ကောဒက်ကလုံးရင်းတော့ဘီလက်အစားတုန်းကဘီလာမြေထုတ်လုပ်မယ်လို့သူတို့ပြောထားတယ်။ဒါကိုကျွန်တော်တို့သဘောတူခဲ့တယ်။အခုသူတို့ကြောင်မီသွင်းနဲ့လေပတ်ပြီးထုတ်လုပ်မယ်ဆိုတော့ကျွန်တော်တို့ဒေသခံအနေနဲ့ဘယ်လိုမှလက်မခံဘူး။ကျွန်တော်တို့အတွက်လည်းအန္တရာယ်ရှိနိုင်တယ်။အဲ့ဒါကြောင့်အခုလိုကျွန်တော်တို့ဆန္ဒပေါ်ထုတ်ခဲ့ပါတယ်။ကျောင်းမီတွေရဲ့အတုံးပြုံးမှုအလုံးမရှိဆန္ဒထုတ်ဖော်ပွဲကိုနနက်၈နာရီကနေနေ့လယ်၁၂နာရီအထိပြုလုပ်ခဲ့ပါတယ်။ဒါမီဒါပေးစေယုဒါမီဒါမီဒါမီဒေသရဲ့တဘာဝလာမဖြစ်စီရေဒါမီဒါမီဒိုင်နမိုက်မိုင်းအသုံးမပြုရေဒါမီဒါမီဒိုင်နမိုက်မိုင်းအသုံးမပြုရေဒါမီဒါမီချေဟော
ောင်းဝင်းနဲ့များမဖြစ်စီးရဲ့။ဘာနဲ့ဘာနဲ့ကျောင်းဝင်းနဲ့များမဖြစ်စီးရဲ့။ဘာနဲ့ဘာနဲ့ကျောင်းဝင်းနဲ့များမဖြစ်စီးရဲ့။ဘာနဲ့ဘာနဲ့ရဲရင်မြကာဝဲရဲ့။ဘာနဲ့ဘာနဲ့ရဲရင်မြကာဝဲရဲ့။ဘာနဲ့ဘာနဲ့ရဲရင်မြကာဝဲရဲ့။ဘာနဲ့ကျောင်းဝီရီဆွမ်းအင်းနဲ့လက်ပတ်မဲ့ကိစ္စနဲ့ပတ်သက်ပြီး2016ခုနှစ်ဩဂုတ်လ16ရက်ကပြည်ထောင်ဒေသခံတွေကြိုက်မျိုးမျိုးပေါ်ဖျားကြီးကျောင်းမှာစုတောင်းပွဲပြုလုပ်ခဲ့ကြပါသေးတယ်။ကယားပြည်နယ်ကကျောင်းသူတွေဟာပြောင်းစည်းတွေကျဆင်းနေတဲ့အတွက်ရတဲ့ဈေးနဲ့သာရောင်းနေကြရတယ်လို့ပြောပါတယ်။ဘီချေနောက်ဆုံးမှာဘီချေဝီလေးလပိုင်းနေ။ကျွန်တော်တို့နောက်ဆုံးရောင်းတာလေးလပိုင်းတော့မှာပေါ့။ကျွန်တော်တို့ဒီလိုပဲဆိုရင်အဆုံးရောင်းပြီ။ကျွန်တော်တို့နောက်ဆုံးအဲ့လောက်ပဲထားတယ်။ဒီပတ်လည်းပဲနဲ့မူကြဆိုရင်တော့ရောင်းရတော့မယ်ဒီလောက်ရှိရှိရောင်းရတော့မှာပေါ့ဘာတိမဘိဘိရှိကုန်တော့လော်ပီတာကျေးရွာအုပ်စုရှိကျေးရွာတွေဟာပြောင်းကုန်တာအဓိကထားဆိုင်ပြုတ်လောက်ခိုင်ကြပြီးယခုနှစ်မှာပြောင်းစည်းတဟုန်ထိုးကျဆင်းသွားတဲ့အတွက်ဆံဝယ်စားနိုင်ဖို့စိုးရိမ်နေကြတယ်လို့တောင်သူတွေကပြောပါတယ်ယခင်နှစ်တွေမှာပြောင်းစည်းဟာတပိတ်တာကို400ကျပ်အထိရရှိပြီးယခုနှစ်မှာတော့အများဆုံး290ကျပ်အထိသာရရှိတယ်လို့ပြောပါတယ်ရောင်းရမှာပဲလေစောင့်လို့လည်းမရတော့ဘူးစောင့်ရင်လည်းမတော်လို့များဒီထက်ပိုကြသွားရင်တော့ပိုဆိုးသွားမယ်လေသူများလို့သူများလို့ပဲလောက်ရတော့မှာလေပြောင်းစင်းတော့တွေကြဆင်းလို့မရောင်းချသေးပဲတိုးလောင်ထားတဲ့အတွက်အချိန်ကြာလာတဲ့အမျှပိုထိုးပြီးပြည့်စုံမှုတွေရှိလာပါတယ်လော်ပီတာကျေးရွာအုပ်စုရှိဒေတာခန့်တွေဟာရခင်လော်ပီတာဆက်ယုံမတီဆောက်ခင်ကလေယာလုတ်ကန်ကြပြီးဆက်ယုံတီထောင်ပြီးနောက်ပိုင်းရေမရရှိနိုင်တော့တဲ့အတွက်တောင်ယာကိုလုတ်ကန်လာကြတာဖြစ်ပါတယ်နေနုံမင်းရောင်းရအများဆုံးလောက်တာတနည်းပတနည်းဒါပေမဲ့အခုကလေထဲမှာရှိနေတော့နံပါတ်၁ဆက်ယုံထဲပဲတော့လိုက်ကုန်တယ်တော့လိုက်တော့လေထဲကိုရေမလာတော့ဘူးရေမရတော့ကိုလုံးတောင်ရဘူးပဲလုံးလိုက်ကုန်တယ်ရေမရှိတော့လေလုံးလို့လည်းမရတော့ဘူးတင်းကန်ကုန်စင်တုံးတွေတည်ငြိမ်ဖို့အတွက်အစိုးရကဖော်ဆောင်ပေးဖို့ပြီးခဲ့တဲ့ဖေဖော်ဝါရီလ၂ရက်နေ့မှာကျောင်းသားသမဂ္ဂအဖွဲ့နဲ့တောင်သူတွေကဆန္ဒပြတောင်းဆိုမှုပြုလုပ်ခဲ့ကြပါတယ်ကင်းပင်းနယ်ပါဝင်မြန်မာနိုင်ငံက rubber site တောင်သူတွေနဲ့လုပ်ငန်းရှင်တွေရဲ့ rubber ကဏ္ဍဖွံ့ဖြိုးတိုးတက်ရေးအတွက် rubber လုပ်ငန်းဥပဒေတရေဖြစ်ပေါ်လာဖို့လိုအပ်တယ်လို့အစိုးရတာဝန်ရှိသူတွေကပြောပါတယ်။ကင်းပင်းနယ်ဆက်ပြုတ်ရေးဦးစီးဌာနတာဝန်ရှိသူတွေဦးဆောင်ပြီးဖွေဖာလ15ရက်နေ့ကဖအံမြို့မှာပထမဆုံးအကြိမ်ပြုလုပ်ကျင်းပတဲ့ rubber ကဏ္ဍဖွံ့ဖြိုးတိုးတက်ရေးနဲ့ rubber လုပ်ငန်းဥပဒေကျန်းဆိုင်ရာအလုံယုံဆွေးနွေးပွဲအခမ်းအနားမှာကင်းပင်းနယ်ဆက်ပြိုရေးမွေးမြူရေးနဲ့စေမြောင်းဝန်ကြီးဌာနဝန်ကြီးစောမြင့်ဦးကအလုံယုံဆွေးနွေးပွဲမှာပြောဆိုတာဖြစ်ပါတယ်။အခု rubber လုပ်ငန်းအခြေအနေဟာဒေတာတွင်းကနေကုန်ချင်းရောင်းတဲ့အစ်စ်မှာပဲရှိနေသေးတဲ့အခြေအနေကနေဒေတာနဲ့ကိုက်ညီပြီးအထွတ်နှုန်းကောင်းတဲ့မြို့တစ်တွေဆက်ပြိုထုတ်လုပ်တာသူတည်တင်းသားလုပ်တာစီးကန့်တကျစံချိန်စံညွှန်းထားပြီးရောင်းချတာတင်ဖို့ဓာရီစနစ်တကျဖြစ်လာဖို့ဥပဒေတရရှိတဲ့အကြောင်းဝန်ကြီးစောမြင့်ဦးကပြောခဲ့ပါတယ်။ဒီလိုပေါ်ရလောက်တာကောင်းတယ်လို့ rubber site တွေအတိကအခက်ခဲဖြစ်တဲ့ဈေးနှုန်းမတည်ငြိမ်မှု rubber ချက်လောက်တာရှာမှုတွေကြောင့်ဒေသတွင်းမှာ rubber ဈေးကိုဆက်ချင်တိုင်းပြီးအရေးဝဲတဲ့ဈေးကွက်စနစ်ဖြစ်ထွန်းလာစေချင်တယ်လို့ဖအံမျိုးမကြီးကျွန်းကျေးရွာ rubber site ဘူးတူကိုတက်စင်ရခရင်သတင်းစင်ကိုပြောပါမယ်တစ်ဆက်တည်းမှာပဲ rubber နဲ့ဆိုင်တဲ့ဆန်ချိန်ဆန်ညွန့်စနစ်တွေကိုစိုက်ပျိုးရေးဌာနတာဝန်ရှိသူတွေအဝယ်တိုင်းတွေလုပ်ငန်းရှင်တွေကနေအောက်ခြေကျေးရွာတွေအထိ rubber site တွေစီလိုက်လံပညာပေးပံ့ပိုးပေးဖို့အပြင် rubber နဲ့ဆက်ဆက်လှုပ်ဆောင်နေတဲ့အစိုးရပိုင်းတာဝန်ရှိသူတွေပုဂ္ဂလိကပိုင်းနဲ့ rubber site တောင်သူတွေပူးပေါင်းလှုပ်ဆောင်ပေးဖို့လိုတယ်လို့ကိုတက်စင်ကဆက်ပြောပါတယ်ကင်းပင်းနယ်တွင် rubber site ဧက2တိတ်ခွဲကျော်ရှိပြီးတစ်နှစ်တွင် rubber တဧကမှာပေါင်930လောက်ထွက်ပြီးအခုပြီးနယ်တွင် rubber တပောင်ကိုအရေးတွေးလိုက်1000ကျော်ကနေ1500အကြာရရှိပါတယ်။အဓိကတရုတ်နိုင်ငံအဝယ်ဈေးကွက်ကိုတင်ဖို့ရောင်းချမှုနဲ့ rubber site ပြိုထုတ်လုပ်မှုလုပ်ငန်းကိုလက်ပတ်နေကြောင်း rubber လုပ်ငန်းရှင်တွေစီကတည်ရပါတယ်။အခုခေတ်မှာပြည်တွင်းထုတ်ဆက်လေးတွေနဲ့နိုင်ငံခြားဖြစ်ဆက်လေးတွေကိုတောက်တော့မှုနှုံမြင့်တက်လာနေတာတွေ့ရပါတယ်။ရခိုင်ပြည်နယ်မှာလည်းဒေတာထုတ်ဆက်လေးတမျိုးရှိပါတယ်။ဖြန့်ရှိတဲ့ရခိုင်ဆက်လေးတွေထုတ်လုပ်မှုအခြေအနေကရောဘယ်လိုရှိနေပါသလဲ။အေးဆက်လေးကိုကြတော့အဂိပန်းကြီးပဲတောက်ဆော်ပါ။အငယ်ပန်းကြီးကြတော့ဖတ်ဆက်လေးပြီးကေဘယ်လိုပြောမလဲအဖြူဆက်လေးအခုပေါ်ဆိုဒူးရရတော့ပါတော့။အဲ့ဒါဒီတောက်ဆော်များပါအချောင်းတိကြတော့အသက်ကြီးပိုင်းကြီးပဲတောက်ဆောင်များပါအဲအချောင်းအသက်ကြီးပိုင်းကြီးနဲလာခါတောက်တဲ့လူတွေလည်းနဲလာပါရဲ့ချမ်းဆို
ဒီရခိုင်ဆဲလိတ်တွေကိုရခိုင်ပြည်နယ်ကမြို့တချို့ကနေတပိုင်တန်တိုင်းထုတ်လုပ်နေတာဖြစ်ပါတယ်။ဒီဆဲလိတ်တွေကိုမြို့ပြထက်ကျေးလက်တော်ရတွေကတက်ကြီးပိုင်းတွေအများအပြားတောက်တုံးကြတာလည်းတွေ့ရပါတယ်။ဒါပေမဲ့အခုနောက်ပိုင်းနိုင်ငံခြားဖြစ်ဆဲလိတ်တွေထုံဖောက်ဝင်လာတဲ့အတွက်ဒီဆဲလိတ်တွေကိုတောက်တုံးမှုနှုန်းနည်းလာနေတယ်လို့သောက်တန်းအင်အားရှားပါတဲ့အတွက်ထုတ်လုပ်မှုနှုန်းလည်းနည်းလာနေတယ်လို့ပြောပါတယ်။အခုကအပေါ်မှာအလုတ်ကပေါ်လာပါလေ။အမပယံအလုတ်ပယံအလုတ်ရှိတိဆိုကတရမ်းမှာ3-4ထောင်ရတယ်ရပိုင်လောက်ခအရှိတိဆိုအခုအရှိတိဆိုဆလိတ်ဆိုမကြပါဗျအယောင်တော့ကလူတီးလောက်ပဲ1,000ကျော်ရပိုင်လူတီးလောက်ပဲကို့မှာ3,000ကျော်ရတဲ့လူတီးပဲကြိုက်ပါလေအခုအရှိတိကြတော့အပြောင်မှာထွက်လုတ်ခီကေ3-4ထောင်ရတယ်လက်ရှိဒီလုပ်ငန်းမှာလောက်ကနေကြတဲ့အလုတ်သမားတွေကဆလိတ်ရေအလိတ်1,000လိုက်ပြီးမှ7,500နှုန်းရကြပါတယ်လက်တကယ်အယောင်ခါကငိုလက်ခါဆိုကေ3ဘတ်ကြလိုက်ခါต้องปราจากับผมเนี่ยลีบรองอบรองอบรากับผมแต่ทียอกับผมเล็กไปเลยจะเล็กไปเลยแต่คุณนะทําว่าอะไรจ๊ะแต่ทําทําว่าอะไรจ๊ะแต่เอาผมปุ่มเหมือนจ๊ะไก่เกลไก่เกลงรู้ตัวดิแต่ทองยอสุกิแต่ทองจะจ๊ะนี่นี่คืออุ้มมาซอกก็ตัวกิน1ตัวนะตัวออมรามเนาะ1ตัวเล็กไปกันนี่หมดล่ะพี่ดีอย่างแต่ขนาดใช้ล่ะแล้วปุ่มเหมือนนี่นี่ขาตัวสุดิแต่ทองได้เหมือนล่ะต้องล่ะเดี๋ยวไปไปจ๊ะနေနေစေကြောကြာဆဲလေးလေးရင်ရလာတဲ့ပတ်စံတွေနဲ့ပဲမိသားစုကိုထောက်ပံ့နေရတဲ့ဒေါခိုင်ခိုင်ဝင်းကကိုလေးနိုင်တလောက်တော့ပတ်စံရတယ်လို့ပြောပါတယ်။ဒီကူရပိုင်ကိုမတားတားကြရပိုင်ကိုလုံးနိုင်ကြတာဆော့ရရင်ကိုလိုအောင်ကိုတရားမှာဆုံးထောင်ရခဲ့ဆုံးထောင်ကိုလိုအောင်တာဒါအရာလုံးကလို့ဖို့ကမတည်းအရာလုံးလို့မလို့အေးလုံးနဲ့ဆော့ဆော့ရ။ဒါပဲလောက်ကလေးဆော့မလောက်လေးဆော့ပဲဆော့ဆော့ရ။မီယိုဖလာနီနဲ့ပဲထောက်လုပ်ဖြန့်ချိနေတဲ့ဒီလုပ်ငန်းကိုဒီထက်မြင့်တဲ့နည်းပညာပိုင်းတွေနဲ့စေဝါးတွေတုံပြီးထောက်လုပ်နိုင်မယ်ဆိုရင်တော့ဈေးကွက်တွေကျပြလာနိုင်တယ်လို့လည်းဆဲလိတ်လုပ်ငန်းပိုင်ရှင်ကခံမှန်းနေပါတယ်။နည်းပညာရောနီမြုံနယ်မှုဒီရပါအဆက်အသွယ်ရှိပို့ကောင်းပါဘူးလေ။ဆိုကရောပိုင်လုံးနိုင်ကြီးတရားမမရှိတိလဲပို့ပြီးတော့လောက်ခလောက်အားခလဲပို့ပြီးတော့ရလာဖို့ရပါရောမျောလုံးပါနည်းပညာဒီအဲ့ထက်ကောင်းဆုံးနည်းပညာဒီပါလဲတော့ကုံကျန်းရှိပါလဲအိမ်မှာဆိုကုံကျန်းရှိခါအနံ့အရသာပို့ကောင်းပါလဲရောက်ပိုင်နည်းပညာဒီကရှိဖို့ဆိုကြရခိုင်ပြည်တော်ပို့ပြီးတော့တူတက်ပါဘူးအစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်းလက်ချက်ပြကြပါစေရှင်နောက်တစ်ပတ်ကြည့်လို့ချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စီစဉ်ကိုရနာခွင့်ပြုပါရှင်